မင်္ဂလာပါရှင်ဒီချက်ဒီကလေးတင်ပေးမယ်လို့ပြောထားတာလေအဲကျမရဲ့အကြောင်းရဲ့ချက်အလုပ်နည်းနည်းများများရဲ့မတင်ပေးဖြစ်သေးတာပေါ့နော်ခုဒါလေးပြောပြပေးမယ်နော်ဒါလေးမှာကအဲကျတို့ဘောကုတ်ချိတ်ဒီဇိုင်းလေးပေါ့နော်ကုတ်ချိတ်ဒီဇိုင်းလေးကိုရှော့ဒရက်ပုံနဲ့အတူလေးပဲဖြစ်ပါတယ်အဲ့အတွက်ကြောင့်မမီ၃နေချပေါ့နော်၃နေချပက်တန်လေးကို၃လို့ရတယ်စစ်ချမ်းနောက်ချမ်းကိုကြိုက်တဲ့ပက်
Cindy, no good don't is a bed and don't be bad. Jagara a cup of count out by a bed and guma, a dainty sweet harry, but not dainty miss sweet harry to resolution. Sir, come in, Belushin, the cargani, I'll go, dain mean swim, eh? Dain mean swim, any ama, dain sally about. ပုံမှန်ဆိုတော့ကျွန်တော်ဆွဲနေတဲ့ပိုင်အသားလေးပါလေဆိုလို့ရှိရင်ကျွန်တော်တင်စားလေးအတိပဲယူရဲခြင်းဒီမှာကတော့တရားတင်စားလေးအပေါင်း 0.5 จ่อได้อณีทาลีบ่ไอ้อณีทาลีที่จะอยู่ท่าได้อันนี้เราช่อจินเลยส่วนเนี่ยกูก็ช่อเลยอ่ะเนาะพี่รู้สิทีอตวินเนี่ยไอ้ส่งท้ายอ่ําแม่มาเจ้าที่มาตีนเนี่ยเตะๆบ่เนาะเตะๆมาอ่ําแม่ตะแม่ๆเตะแม่ไปแล้วไอ้อันนี้ပြောเฉยอตวินเนี่ยโหบลาวนเลยส่วนยิง 3 ซม.ออกเว้นบารู้สึกเจ้าดีมาซิดตัดพี่ชุบได้คามาทีอนาคกูอควยเลยท่าเราไม่รู้เนาะเออดิแกรู้ Bill, a car loads in a D. Macani, ma. You look at Twinnel, Shuba, Mazaibu, Bill, a car loads in a sole. D. Tenet de Macani, 3, 4, 5, Saturday Pink, go a car loads in a solution, less Julu Yavana. As a joke, could he shoot her at Maline, Bioma, the Yeti at Maline, which is a little lamb your salime, be a car dying. Joe Dinia Bono, D. Tinda beer. တင်ကနေပြီးတော့အကုတ်စင်းသွားနေရမှာနည်းနည်းလေးကျေလို့ငင်းကထောက်နာမျိုးရှိရဆိုလို့ရှိရင်ပြန်ပြီးတော့ဖြေမယ်เนาะပြီးလို့ရှိရင်ဒီကနေပြီးတော့အပေါ်ဘက်ကိုကျေ 1.5ดูหมดดูเนาะอเนอทาดิชูมั้ยอเสจันนี่โอ้เจอกูดิโลเล่เปลี่ยนพี่แล้วซวยได้มั้ยดีติมมาญาติมาตะเกลุ้มยิ้นสะไล่ตาเลยอ่ะถอดเลยส่วนเนเน่เลยเปลี่ยนพี่ๆคลีเปลี่ยนพี่ๆมั้ยเนาะอ่ะเลยพี่ๆส่วนเจอ่ะบลูลงมาเลยสอดีหาโอ้แผ่ถုတ်เปลี่ยนไล่มาดีค้ามาเจอว่าคัสเซ็ตป่ะเนาะคัสเซ็ตแผ่ถုတ်เปลี่ยนเดไอ้ดอทีอ่ะอนาคตฉันถ้าก็อปอเป้บีป่ะเนาะเนี่ยถ้าก็อปอไปเอ็งจีไปดีญ
Mazayan, or Dina Marce, Alum Manisro, Sitema, Pitadrizamlo, Pesanya, Dio, Sisa Tammy, or Nyapiam, and Sisa Tammy, Nyapio, Teddy Adole, or Betty Pizzo Talis, or Teddyani Bio Lise. listen, เออ
เจ็ดตู้เซียนเด็ดเด็ดตู้ตู้ตรีตลุยาบ้านเนาะตู้เซียนเด็ดไปลุยเซียนเจ็ดตู้เนี่ยเอาพลาวเวนเลยสิโรเวนพอยต์ไฟเวนเนี่ยตู้เซียนเด็ดเด็ดมากันเนี่ยตู้เนี่ยเวนพอยต์ไฟเวนมาเลยอันนี้พี่ก็รู้เซียนเจ้าที่มาตู้เนี่ยตู้เซียนเด็ดไทยเด็ดเด็ดเอ็มเอชใช่ไหมมากันเลยเชื่อเอากูเวนเซียนเปลี่ยนเสียมาเลยอันนี้เซียนเนี่ยเอ็มเอชลีเนี่ยมาที่ลุยสั่งเลย สับปีกอันเจ้าที่มาเว้นไปไฟเว้นหาเรื่องแม่เนี่ยที่ใจลีเนี่ยอู้เปลี่ยนวิวไว้ไหมเปลี่ยนไว้เดียวขาดใจเจ้าที่รู้ใจน่าเดียวแต่อันสับปีกตามอยู่รอมาหกหูแล้วแม่ตู้ยัดที่มันเก็บไก่เนี่ยขามาที่รู้ปีเปลี่ยนปีเปลี่ยนที่รู้ไม่ปองใจนู่นนี่เชื่อรู้สาเท่าไรแม่บอกน้องเว้นไปไฟปีล้อเสียงที่เนี่ยเอาใจเราเจ้าก็ที่ฮันนี่ตัวเนี่ยเว้นเสียงเปลี่ยนอยู่เลยที่เนี่ยมาปองแม่สู้เว้นเสียงไม่ชิวเลยเนาะว่าเราเว้นเส
ထုတ် လိုက် တယ် ဟုတ် ပြီ စာ ပြီး သား ဆို ရင် ကျေတော့ က ဘာ လုပ် လဲ ဆို တော့ ဒီ နေရာ ပေါ့ နော် ဒီ က နေ ပြီး တော့ ဒီ နောက် ချက် တောက် က နေ အပေါ် ရေ တက် တက် ဆွဲ လိုက် တယ် ဆွဲ ပြီး လို့ ရှိ အဲ့ နေရာ ကို ဘယ် လောက် စား လဲ ဆိုတော့ 0.7 စား တယ် ဒီ နား လေးကို 0.7 အဲ့တော့ ဒီ အပေါ် ပိုင်း တောက် ကလေးကို ခောက် ပြီး တော့ မှာ ဒီ အောက် တောက် ကို ချုပ် ချင် လဲ ရတယ် မဟုတ် ရင် လဲ တမျိုး ဒီ ဟာ ကို အပေါ် ပိုင်း ကို B1 B2 ဆို ပြီး တော့ ခွဲ ထုတ် လိုက် ခြင်း ဆို ရင် လဲ ရတယ် ဒီ ကြာ တော့ ခွဲ ထုတ် ပြီး တော့ ချုပ် ထား တယ် B1 B2 နှစ် ချမ်း ပေါ့ နော် ပြီး တော့ မှာ ဒီ အောက် ကကြာ တာ ဆို နောက် အောက် ချမ်း ကကြာ တော့ ဘာ ဖြစ် သွား လဲ ဆို တော့ စကတ် ပိုင်း ဟာ B3 ဖြစ် သွား တယ် ပေါ့ အဲ့တော့ ပိစား ညှက် ရင် B1 ဒီ လိုပဲ ਨੇ ဘယ် ညာ ဖြစ် တဲ့ ကြောင့် မို့ နှစ် ချမ်း ညှက် ရမယ် B2 ဒီ လည်း ပဲ ဘယ် ညာ ဖြစ် တဲ့ ကြောင့် မို့ နှစ် ချမ်း ညှက် ရမယ် ဒီ B3 ရ လည်း သူ က ဘယ် ညာ စကတ် အောက် ပိုင်း ဆို တော့ နှစ် ချမ်း ညှက် ရမှာ ဖြစ် တယ် နော် ပြီးရင် 08 ကျန်းသွားမယ် နော် ဒီ 8 ကျန်း အပိုင်း လေးမှာ ဆိုလို့ရှိရင် ဒီပုံ လေး ကတစ် ချက် ဒဲ့ လေး သွား ထားတာ ပေါ့ နော် ဒဲ့ လေး ဆွဲ ထားတယ် ညီတို့ ကာစီကုန်း လေး ဆွဲ ခြင်း တယ် ဆိုရင် လည်း ရတယ် ဒီ နား လေး ကို ပြပြ ပေးမယ် နော် ဆိုတော့ ဒီမှာ လဲ ပဲ ကျွန်တော် မှာ 8 ကျန်း အမှတ် ရှိရယ် 8 ကျန်း အမှတ် က နေ အပေါ် ဘက် ကို တစ် ချက် 2 cm တက်တယ် နော် 8 ကျန်း အမှတ် က နေ အပေါ် ဘက် ကို 2 cm အမှတ် တယ် တဲ့တယ် ပေါ့ အခု တကယ် လို့ တဲ့တယ် သွား ခြင်း တယ် ဆိုရင် တော့ ဒီ အမှတ် က နေ ပြီး တော့ နော် ဒီ အမှတ် က နေ ပြီး တော့ ဒီ ဘက် ကို တဲ့တယ် မြင် လေး တစ် ချောင်း ဆွဲ ပဲ ပြီး လို့ ရှင် ချက် ဒီ အောက် ကလေး ကို လေ ဘလောက် လောက် ဆိုက် လိုက် မလဲ ဆိုလို့ ရှိရင် ဒီ အောက် ကို 0.7 လောက် ကလေး ဆိုက် ပြီး တော့ မှ ဆွဲ ရ ဒီ မြင် လေး ကို ဒီလို ပုံစံ နည်း နဲ့ တစ် ချက် အရင် ဆွဲ မယ် ပေါ့ နော် အော် တကယ် လို့ အဲ့လို မျိုး မဟုတ် ဘူး ကာကြီးကုန်း လေး သွား ခြင်း တယ် ဆိုရင် ကျွန်တော် က ဒီ ရင်ကျယ် နဲ့ ရင်ကျယ် မြင် နဲ့ အဲ့ဒီ ဒီ ရင် မြင် နဲ့ ဈာ တယ် တဝက် နေရာ ဒီ ယူလို ရတယ် အဲ့ တဝက် နေရာ ဒီ ကျေတို့ ဘယ်လို ယူ မလဲ ဆိုတော့ ဒီ ဟာနေ ကာကြီးကုန်း လေး ခုံးချ ဒါကို ကြိုက် တယ် လို့ လေး လို့ နော် ဒီ ပုံစံ လေး ကာကြီးကုန်း လေး လုပ်လို့ ရတယ် ပြီးလို့ ရှိရင် ဒီလို ဒဲ့ လေး သွား လို့ ရတယ် နော် ပြီးရင် ဒီ ဈိုင်း နေရာ ထောင်း က နေ အတွင်း နဲ့ ကျေတို့ ဘလောက် ဝင် မလဲ ဆိုတော့ 1.5 ဝင်မယ် အဲ့ဒီ 1.5 ဝင်လာ ဘယ် နဲ့ ဆက် မလဲ ဆိုတော့ ကျေတို့ ဒီမှာ ဈိုင်း နဲ့ လာဆက်မယ် နော် အဲ့တော့ ကာစီကုန်း ပဲ ဖြစ်ဖြစ် ဒီ နေရာ မှာ ကျေတို့ ဒဲ့ ယူလာ ပဲ ဖြစ်ဖြစ် ဘာလို့ ရမလဲ ဆိုတော့ ကျေတို့ ဒေါက် စား ရမယ် နော် ဒေါက် စားရင် ဘလောက် စား မလဲ ဆိုတော့ ဒီ ပခုံး ထောက် ရဲ့ ဘေး က နေ ပြီးတော့ တစ်ဖက် ကို ကျေတို့ က 1.2 စီ စားမယ် 1.2 ဒီ ဘက် ကို လည်း ကျေတို့ 1.2 1.2 အဲ့ဒီ 1.2 စီ ကို ဘာ လုပ် မလဲ ဆို ကျေတို့ သူနဲ့ ဆက် သူနဲ့ ဒီလို လေး ဆက် လိုက်မယ် အဲ့ ကျေတို့ ဒီမှာ 1.2 1.2 ဆို ဒီမှာ 2.4 ရယ် ဒီက 1.5 ရယ် အခြေခံက ဒေါက် စားပြီး သား လေး ဖြစ် သွားမယ် နော် ဆိုတော့ ဒဲ့ ဆွဲ ခြင်း လဲ ဆိုရင် လဲ ကျေတို့ ဒီ နေရာ မှာ ဒေါက် တီး ဘယ်လို လဲ ဒီ တိုင်း ပဲ အတဲ့ ပဲ ဖြစ် သွား မှာ ပေါ့ နော် ဒါလို ကာကြီးကုန်း လေး ဆို ရင် တော့ ကျေတို့ ဘာ တစ်ခု ပြန် လုပ် ကြည့် ရမ လဲ ဆိုတော့ ဒီ ဒေါက် ကလေး နဲ့ နော် အခု ဒီမှာ ကျေတို့ စား ဟုတ် လိုက် တဲ့ ဒေါက် ကလေး နဲ့ ဒီ ဘက် ကလေ ကျေတို့ ဒီ ဒေါက် ကလေး ဒီလား စား ပြတဲ့ ဒေါက် ကလေး ဒီမှာ မညီ ဘူး အားလေး ကို ကျေတို့ ဒီမှာ ပြန် ပြီးတော့ ကာကြီးကုန်း လေး ဆို ရင် တော့ ပြန် ပြီးတော့ ဒီလို လေး ပေါ့ အပင် ပေါက် လေး ပြန် ပြီးတော့ ညှိ မယ် နော် ဒါပေမဲ့ ဒဲ့ ဆိုလို့ ရှိရင် ဒီမှာ ကျေတို့ မညီ ဖြစ် သွား တဲ့ နေရာ ရှိ တယ် အဲ့ မညီ တဲ့ နေရာ လေး ကို ဘာ ပြန် လုပ်ရမလဲ ဆိုတော့ ဒဲ့ ဆိုလို့ ရှိရင် ကျေတို့ ဒါ လေး ကို ပြန် ပြီးတော့ ညှိ ရမယ် ဆိုတော့ ဒေါက် တွေ စား လိုက် ပြီး ဆိုရင် ဘာ ဖြစ် သွား မှာ လဲ ဆိုတော့ ဒီ မြင်း နေရာ လွဲ သွား အောင် မှာ နော် ကျေတို့ အခု အဲ့တော့ ပုံစံ လေး ရ ပုံစံ လေး ရ မယ် နော် ကာကြီးကုန်း လေး ယူ လို့ ရ တယ် ကျေတို့ ဘာ လဲ ယူ လို့ ရ လဲ ဒဲ့ လေး ယူ လို့ ရ တယ် ဟုတ် ပြီ အခု ကျေတို့ မှာ ကာကြီးကုန်း လေး နဲ့ ပြ မယ် နော် အဲ့ဆို ဒီ ပုံစံ လေး ရ ပြီ ဒီ ပုံစံ လေး ရ ပြီ ဆိုတော့ ဒီ မှာ ပေါ့ နော် ကျေတို့ က
ทีนี้เนาะอ่าสรุปเลยสิเจอว่าเราไม่รู้สิบาลงเลยสอเล็บเป็นส่วนไหมเนาะถ้าส่วนยังตัวก็สิจะมาถ้าเอฟเอ็มพี่ตัวไหมถ้าก็เอฟทูพี่ตัวไหมเอฟเอ็มไปสั่งเงินเจอไปลงเงินเลยเข้าไปเงินเงินไหมเอฟทูว่าจะเราตัวก็นักคุณเงินไหมเนาะที่ที่เอาไปเลี้ยจะเราเจอรู้ยังเอฟทรีเลี้ยพี่ตัวไหมเอฟทรีอยากไปสั่งเงินเข้าไปเงินเงินไหมเนาะปกเมื่อที่ที่เขาจะเอาเนี่ยเปลี่ยนสัตว์ได้รู้สิเอาเอาเดี๋ยวเปลี่ยนสัตว์ได้
ဒီအာဝညလိုက်တဲ့ခါကျရင်ဒါဟုတ်ကဒါဟုတ်ဖြတ်ထုတ်မယ်ဒါဟုတ်ဖြတ်ထုတ်မယ်အခုဒီမြင်းရနေယူမယ်ဒီလိုလေးယူမယ်ပေါ့နော်ဒါလေးရကြတော့ဒီလိုလေးဖြတ်ထုတ်လိုက်မယ် ဒီတောက်ကြီးကညှပ်ထုတ်မယ်ပြီးရင်ဒါညှပ်ထုတ်မယ်ဒီဇိုင်းလေးခြေလို့ညှပ်ထုတ်လိုက်မယ်ပေါ့နော်ဒီပုံစံလေးအခုဒီပုံစံလေးရမယ်နော်အဲဆိုတော့ဒီအပိုင်းလေးကဒီမှာခါပြတ်လိုက်ရင်ဒါက F2 ဒီဟာလေးက F1ပေါ့နော်ဒီပုံစံလေးရမယ်နော်ဒီတောက်တွေကမရှိတော့ဘူးပေါ့ဒီတောက်တွေကခြေတော့မယူတော့ဘူး ဟုတ်ပြီနော်အဲ့ဆိုကျချုပ်ရမှာပြောမယ်ဒီ F1 F2 လေးကိုပြည့်အတွဲချုပ်ထားမယ်အဲ့ဆိုတစ်ချမ်းလုံးကြီးရတာတဲ့ခါကျရင်ဒီဘက်က F3 ပေါ့ဒီကားဘိုင်းလေးနဲ့တွဲထားမယ်နော်အနောက်ချမ်းမှာလည်းအဲ့လိုပဲကျတို့ဒီမှာ B1 B2 လေးပြည့်အတွဲချုပ်ထားမယ်ပြီးတဲ့ခါကျဒီရဲ့ကားဘိုင်းနဲ့တွဲမယ်ပြီးတော့ကျတို့နောက်ချမ်းမှာစစ်တက်ထားမယ်ပေါ့နော်ဒီစင်တီရပြီဟုတ်ပြီဒါလေးရပြီဆိုကျတို့ကဘာလို့ရမလဲဆိုတော့လက်ပက်တန်သွားမယ်နော်ဒီမှာလက်ပက်တန်လေးမူလကို၃နေကြလက်ပက်တန်ကိုကိုလိုချင်တဲ့လက်အရှိလေးဆွဲမယ်နော်ကျဲအခုဒီမှာလက်အရှိ 30cm ပြားပေါ့เนาะချက်ပြီးရင်ကျတော့ဖြတ်ထုတ်မဲ့လက်ဖက်အပြားပေါ့เนาะချက်ဒီအင်းဒီမှာဆိုလက်ဖက်အပြားကို10cm ဒါဖြတ်ထားတယ်အဲ့တော့ကျတော့ဒီမှာ10cm ဒါဖြတ်ထုတ်မဲ့လက်ဖက်အပြားအဲ့ဆိုသူနဲ့တက်တက်လေးကိုချက်ဒီလိုလေးမှတ်လိုက်ဒီလိုလေးမှတ်လိုက်တယ်เนาะမှတ်ပြီးသွားလို့ရှိရင်ဒီလက်တိုင်နဲ့အဲ့ဆိုဒီရဲ့အခုဒီမှာမှတ်လိုက်တဲ့အမှတ်ရဲ့တဝက်နေရာကိုယူမယ်နှစ်
ထုတ်မှာ ဒီ မြင်း ကနေပြောချက် ကက်ကြီး ဖြတ်ထုတ်တယ် ဒီ မြင်း ကနေချက် ကက်ကြီး ဖြတ်ထုတ်လိုက်တယ် ဒီ အပေါ်ဘိုင်း က လက်ရည် 1 ဖြစ်သွားမယ် ဒီ အောက်ဘိုင်း က 2 ဖြစ်သွားမယ် เนาะอ่ะพี่ตัวเรามาเสร็จแล้วว่าดีติกโกบลูคว้ยเลยสรแล้วอปอตัวอปอมาแล้วเสร็จแล้วละพ้องป่าให้มั้ยอ้อมมาแล้วตูเนี่ยลาเปลี่ยนต้วยได้ขนาดนี้ละพ้องเลป่าเลยป่ะเนาะสรเสียที่โลเลอยู่อะอิญอู้สงเสร็จแล้วอปอละพ้องนี่ป่ะเนาะอปอละพ้องนี่ด้วยอิญเนี่ย ဒီလက်ပတ်တန်လေးအရင်ညှက်မယ်ပြီးရင်ဒီမှာချဲလို့ရလက်တိုင်ရင်းရှိရလက်တိုင်ကိုမယ်ပြီးရင်လက်မောင်းရင်းเนาะဒီလက်မောင်းရင်းလေးကိုချဲဒီလိုခွဲလိုက်မယ်ပြီးရင်ဒီဘက်ကိုလည်းအိုက်တိုင်းမယ် ဒီပုံစံလေးယူလိုက်မယ်เนาะပုံစံလေးယူပြီးသားလို့ရှိရင်ချဲဒီစာရဲ့မှာပြပြီးရင်ဒီမှာချဲလို့ရလက်တိုင်ရင်းရှိရလက်တိုင်ကိုမယ်ပြီးရင်လက်မောင်းရင်းเนาะဒီလက်မောင်းရင်းလေးကိုချဲဒီလိုခွဲလိုက်မယ် ပြီးရင်ဒီဘက်ကိုလည်းအိုက်တိုင်းမယ်ဒီပုံစံလေးယူလိုက်မယ်เนาะပုံစံလေးယူပြီးသားလို့ရှိရင်ချဲဒီစာရဲ့မှာပြလိုက်မယ်เนาะဒါကိုချဲတော့ဒီမှာဒီလိုဟာမယ်เนาะဒီအခွဲဒီလိုဟာလိုက်မယ်เนาะအဲ့လိုဟာရဲ့ခါကျရင်ဘလောက်လိုချင်တာလဲဆိုတော့ဒီလက်တိုင်ဒီနှစ်တိုင်ကနေပြီးတော့ ဒီမှာဟလိုက်တဲ့ဒီအဟပေါ့နော်ဒီဘက်ကလက်မောင်းရင်းကိုခွဲထုတ်လိုက်တဲ့အဟဒီကျေရောဘယ်လောက်လိုချင်လဲဆိုတော့
ရှစ်ကနေပြီးတော့တစ်ဆယ်အတွင်းယူလို့ရတယ်เนาะအခုတစ်ဆယ်ဒီမှာဘလောက်ထားလိုက်လဲဆိုတော့အဲ့အိမ်ဒီမှာကျတစ်ဆယ်အထိယူထားလိုက်တယ်နောက်တိတ်ပြီးတော့အဖောင်းမကြီးစီမို့ဆိုလဲရှစ်ကိုလောက်ယူလို့ရတယ်တော့ကျတော့အခုဒီအနေထားလေးရမယ်ရှားတဲ့ခါကျရင်ပက်တန်လေးကိုလိုက်တက်လိုက်မယ်နော်ဒီဘက်ချမ်းလေးအိုက်တိုင်းမယ်သူနဲ့အတူတူယူမယ်နော် ဒီလိုလေးရပြီเนาะဒါပြီဆိုလို့ရှိရင်ဒီပေါ်မှာပဲပြလိုက်တော့မယ်เนาะသူ့ရဲ့ဒီမှာအဝိုက်ကလေးရှိရမလားဆိုတော့ဒီအဝိုက်လေးအတိုင်းသူ့ကိုဒီမှာအဝိုင်းလေးလိုက်ညှိပြီးရယူမယ်အခုဒီရဲ့အပေါ်ပိုင်းလက်ကဒီလိုပုံစံရသွားပြီเนาะပေါ်ပိုင်းလက်ကဒီလိုပုံစံရသွားပြီဆိုလို့ရှိရင်ချုပ်ထားလေးကိုညှက်ပြီးရယူမယ်เนาะ ချုပ်ဒီမှာအပေါ်လက်ဖောင်လေးတွေ့ရပြီเนาะပေါ်လက်ဖောင်လေးတွေ့ရပြီဆိုလို့ရှင်ချုပ်ထားလေးကိုညှက်ပြီးရယူမယ်เนาะချုပ်ဒီမှာအပေါ်လက်ဖောင်လေးတွေ့ရပြီเนาะပေါ်လက်ဖောင်လေးတွေ့ရပြီဆိုလို့ရှင်ချုပ်ထားလေးကိုညှက်ပြီးရယူမယ်เนาะချုပ်ဒီမှာအပေါ်လက်ဖောင်လေးတွေ့ရပြီเนาะပေါ်လက်ဖောင်လေးတွေ့ရပြီဆိုလို့ရှင်ချုပ်ထားလေးကိုညှက်ပြီးရယူမယ်เนาะအဲ့တော့အဲ့လက်ဖောင်လေးတွေ
jauh pada dia bawa tu ulah ko tiluli teme, teme yo asal tu me. Thali kah je, belau kali jumle bano, belau kali jumle solo. Nyai lor je ame jutau, ulah mawan ane ne, jauh jauh mawan ane ne tau dah tu melu. Thali ulah kene lau bayi thali. Kuat ini ama, atau ni ne ne pujen ne soi no, pobi lor jubi bano, terseru baru le jubu ya no. Thali lor di pujen ini ne jubai. ประเด็นเส้นเรื่องนี้เนี่ยเนาะอ่ะไปดูเส้นเจ้าที่นาเรียกจารอเลยต้นต่อมาที่เราจะจำรู้เส้นเนี่ยไวไวพี่ดีเลยไปอยู่ได้ด้วยตู้เย่ตู้ได้ยังช่วงนี้ไม่ชัวร์บ่เนาะที่เราช่วงสายที่ไม่ชัวร์ไปเนี่ยไวเลยไปอยู่ได้เด้ชูวิโดเส้นเจ้าเจ้าจะให้หาก้าโก้เลยก้าจารอเสียโปรเกย์กูต้องหาเลยเอ็งยี่เอาการเล็กกูจ้ารอเชียวว่าไปชิบูไปชิบูไปก็ไปเล็กกับอยู่ตรงหน้าบ่เนาะแล้วเจ้าคุณที่รู้เล็บเป็นยังไงบ่เนาะชาตาวิสุลุสิยิ่งส่งเชียวทารีดิวจะจ้วงจ้วงไหมเนาะทารีดิวเชียดิลูกข้าวจ้วงลีเป็กกูอากูจ้วงเจเนสุเลจ้วงเนาะถ้าเกิดลูกข้าวจ้วงไม่จ้วงเจเนาะชีเลสเวบีมาเสวจ้วงลีส่งจ้วงลีจ้วงเจเนสุเลจ้วงบ่เนาะที่เนี้ยกูเชีย อ่ะพังเราทายในยาลิวทายลิวจวนจวนไหมเนาะชีเสด็จลงในยาเลยชีเสด็จลงในยาเลยช่วงลงในยาเลยเข้าลงในยาเลยบ่เนาะเชื่อกูที่รู้จวนในยังจวนไหนที่บอกจะรีบว่าจะเลี้ยลิลออกมาเว้ยอ่ะพังพังนาลิวใจรู้บ่เนาะอารมณ์ยี่ปงจะรีบอยู่ไหนไหมทายลิวจะดีมาจวนตรงไหนดีบ่จวนมีรอมา มาเจอมันยี่อะไรส่วนนี้ตะขาเรนี่ดูยาเลยเอาข้าวให้ไปที่เราปองจะนี่จะมายาได้เนาะถ้าตาบีบีสูรุษีเจ้าที่เอาเล่นเนี่ยบ่เนาะที่มาเล่นแม่แม่เบี้ยตู้ลาบยันเสร็จทำไหมเนาะตัวเนี้ยตัวเนี้ยโอ้ที่มาที่ดูเรื่องมาแม่บีมาเบี้ยเสร็จทำไหมที่แบบเบี้ยเส้นเนี่ยที่แบบเบี้ยเส้นเนี่ยอันนี้เราว่ามาเพื่อจะมุ่งใช้เรียบปูเรียหายกงลงเชื่อว่าไปรู้ทันเลยส่วนจนตรงลายยังไหมเนาะอ่ะเลยพี่ตาบีสูรุษีเจ้าที่เลจิตะคู่ล
jadi nak cengol le. Pih, bawa main ni ni, kau main ni ni le, tuai pih video macam sedih le, tapi video balu am le, solo kosali ko am le, bawa di kosar ini pemain le, bawa di kotor le, kosar kotah me, di bawah cengol bawa, di bawah cengol ni ada me, di macam tu F1 tu le biar tuai tham me, tuai tham video dia, F3 kau main ni ni, aku biar tuai me bawa, tuai biar asal pih video ni, di sini le biar, tapi lo tebe cuchu, kaji kau me cuchu, kosali kotah me, no, kotah pih video ni, solo di mana, balu am le, solo di kahani biar, anau le ni, no di mana, anau le ni, solo dia, anau Cain bo, no, anau le ne, anau cain ne, urusan di mana, dalai me, cido me, di bawah cemal le, si le ne, si cain urusan me, cido me. Ha, so ini di bawah macam ruang bahagian ni macam so, aji bo ni me bo, no, aji bo ni ya ha, urusan di mana, cuci bo ni ha, u, di dalai me,
เข้าปีเหรอบ่เนาะทีนี้เล็กเข้าปีเนี่ยขาจะมาเจอสักเล็กเนี่ยแต่จะเอาหนีไปเอามาแต่ยี่ส่งโจทย์เทจเนี่ยส่วนเล็กเทลุยาเลยแต่ยี่โจทย์ที่เปล่าเทียมเลยบ่เนาะแต่ยี่โจทย์ที่เปล่าเทียมเลยส่วนลุชิ่งเจอรู้ที่มาเพี้ยช้าท้ายที่ยาวตายยามเลยที่ยานี่เจ็บเพี้ยช้าหายกูที่มาส่วนน่าเชื่อเปล่าสิเช่น่าเชื่อเปล่าสิเดี๋ยวส่วนที่มาคนนี้สิเหรอบ่เนาะอะไรส่วนลุเอลูเบ้เสียใจเปล่าสิเลยตายเลยไหมเสียใจงามาเพื่อใช้เอาสารเสียงเปล่าสิเลยส่วนที่มาส่วนใหญ่เจอรู้เสียเสียบ่อ่ะส่วนคนเส้นนักผู้บ้านเลยส่วนสังอ่ะเอาไปเนาะไอ้สังอ่ะส่วนลุชิ่งแต่ยี่โจ้เปล่าเทียมเลยส่วนเชื่ออ่ะไอ้สังอ่ะเนี่ยนี่พี่รอว่าโฟสี่เองตัวโมไฟสี่เองที่นกลุยไอ้กูว่าแต่ยี่โจ้ชอบอาร์ตอาร์บอมาหมู่ที่พี่รอนกพี่รอมาที่มาคุที่ไอ้เปล่าเจงเงี้ยเลยบ่เน่าใจเนี่ยเน่าเล่นเล่นแต่เดี๋ยวเสียใจเนี่ยเสียเล่นเนี่ยแต่ละพี่รอ
so di pakomo ani piacata area bono I take any bio fight see along no lime umasa was sung as you to save at the two piame bono piabio di vesa and at the two teme whatever you say surely di vesa bono di ma Lennet de Lupo Gerenyama, so mammy, why so nigh Halley to Rachi Dome? As we do, and luckily let that be the Isa Domino. So I say, Cooper, then let your happy, Tode, I let your happy, Besangadali, let your happy by it, Gilumiao solution, a Tony in a what pissy, but then swinging in a pissy, Joe, Messina Malamiro Yavare, along with Jesu Demarishi, along with Cindy Tower.